ပူဇာပြုခင်ကိုစနေအဖြစ်ပိုင်ဆိုင်ခွင့်ရတာတလားပြည်သွားပြီမို့လို့ဗဇက်မစိနိုင်အောင်ဝန်တာပြောရှင်နေရှာရေးကိုထွန်မင်္ဂလာပါပရိသတ်များရှင် ပူဇာပြုခင်ကအမတီ4စလန်ဒရီကနေတဆင့်ပရိသတ်တွေရဲ့အခြေတွေကိုအပြည့်ဝရရှိထားနိုင်တဲ့မင်းသမီးချော့တလက်ဖြစ်ပါတယ်။သူမပါဝင်တေဥဆောင်ခဲ့တဲ့ရုပ်ရှင်တွေစလန်ဒရီကပေါက်ပြီးအောင်မြင်လို့ချူလီကတော့မှပူဇာပြုခင်ပါတဲ့စလန်ဒရီတိုင်းကအောင်မြင်တယ်ဆိုပြီးတော့မှအခြေချခဲ့ပါသေးတယ်။သူမကလွန်ခဲ့တဲ့တလလောက်ကပရိသတ်မထင်မှတ်ထားတဲ့လူတစ်ယောက်ကို တိမ်ပေါတောင်းတဲ့ချီပြီးမိသားဖတ်တာပြီးပြီးတောင်းရင်ချင်းခံခဲ့ရတာကြောင့်ပရိသတ်တွေကြားမှာဝေဖန်စရာဖြစ်ခဲ့ရပါတယ်။ပူဇာပြုခင်တယောက်ကအတိုက်အခိုက်တွေဝေဖန်မှုတွေကြားထဲမှာမှခင်မုန်းတဲ့အင်တာဗျူးကိုအကောင်းဆုံးတည်ဆောက်နေတဲ့သူဖြစ်ပြီးခင်မုန်းကိုလည်းသွားလျာခေါ်သွားလို့ပရိသတ်တွေကချက်နေကြပြီးဖြစ်ပါတယ်။ပူဇာပြုခင်တို့စနီးမောင်နှံကကျင်းစာဦးစနီးမောင်နှံနေပြီးပြီးတရားနဲ့တရ
တလားပြေးပြီးချစ်စနီးလေးကိုတိတ်ချတဲ့ဆွဲအချမ်းကိုသတိတရနဲ့ဒီနေ့ဆိုရင်သူမကိုရဲ့စနီးအဖြစ်တလားပြေးပေါ့ချစ်တဲ့အသေးရေးဆိုပြီးတော့မှမျှဝေလာတာပဲဖြစ်ပါရဲ့ရှင်ပရိသတ်များရှင်အကယ်ဒမီပေးပွဲမှာသူ့ကိုလက်တော်မကင်မဲနဲ့တယောက်ထဲအရှိကလမ်းလျှောက်တယ်ဆိုပြီးသူမဝေဖန်ခံခဲ့ရလို့သူ့ရဲ့လူမကွန်ရက်ပါမိမဖြစ်သူကိုကာကွယ်ဖြေရှင်းနေတဲ့စာလေးတင်ပေးလာခဲ့တဲ့အတွက်ကြောင့်မို့လို့ပရိသတ်တွေကလည်းအမြင်တွေစတင်ပြောင်းလဲလာခဲ့ကြပါတယ်။ဘုရားပြုခင်ခင်ပွန်းကအခုတခါမှလည်းလက်ထက်တလားပြည့်တဲ့အနေနဲ့မမေမလျော့နဲ့မိမဖြစ်သူကိုချစ်တဲ့အကြောင်းတင်ပေးခဲ့လို့ပရိသတ်တွေကလည်းဘုရားပြုခင်ခင်ပွန်းပေါ်မှာအကောင်းမြင်လာခဲ့ကြတာပဲဖြစ်ပါရဲ့ရှင်။သူမရဲ့ခင်ပွန်းကကလေးသုံးယောက်အဖေဖြစ်ပြီးမိမကွယ်လွန်သွားတာတော့မကြသေးပဲနဲ့ပူဇာပြုခင်ကိုလက်ထပ်တဲ့ဆိုပြီးဝေဖန်ပြောဆိုမှုတွေများစွာခံခဲ့ရပေမဲ့ပူဇာပြုခင်ရဲ့ခင်ပွန်းကသူမကိုအယံချစ်ပြနေတာပဲဖြစ်ပါတယ်။နာစနီရဲ့ပရိသတ်တွေအတွက်အမျှဝေပေးလိုက်ပါတယ်ရှင်။